ကျွန်တော်တို့2006နှစ်ဆက်နှစ်ခုနှစ်မှာဒီကားတင်သွင်းမှုပေးလိုက်ပြီးတဲ့အခါမှာပုဂ္ဂလိကကဏ္ဍကားတင်သွင်းမှုဟာ3,600တောင်ကျော်လောက်ရှိပါတယ်ဆိုတော့ပုဂ္ဂလိကကဏ္ဍအနေနဲ့ဒီ3,600တောင်ကျော်ကားတင်သွင်းမှုဟာလည်းအကျိုးကျေးဇူးရရှိခဲ့ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ပြည်သူ့ဝန်ထမ်းတွေကတော့ဘာမှခံစားခွင့်မရှိပါဘူး ဒီကြေကျွန်တော်တို့ဟိုလွတ်လပ်ရေးနေပါလေကျွန်တော်ဖြည်းဖြည်းပေါ့နော်ဒါလုပ်ဖို့လုပ်တယ်လုပ်တဲ့ခါကျတော့နောက်ပိုင်းမှာဟိုနည်းနည်းလေးဆွေးနွေးချက်တွေစန့်ကျင်ပုံစန့်ကျင်မှုတွေနည်းနည်းလေးများလာသူတွေမတော်ရင်ပေါ့နော်ဟိုဒီနေ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းဖွဲ့စည်းတွေကဒီပေါ်မှာစန့်ကျင်ကန့်ကွက်တာတွေရှိလာတယ်ဒါပေမဲ့တချို့သောနိုင်ငံများကလည်းဒါဟာဟို တန်းတူအခွင့်အရေးမပေးဘူးဆိုတဲ့အာမျိုးနဲ့ကန့်ကွက်တာလေးရှိတယ်။ဒီကန့်ကွက်မှုတွေရှိတဲ့အတွက်ကြောင့်မလို့ဒီကိစ္စကိုအကောင့်တေဖို့ဒီသမရယုံကဒါအရင်ညွှန်ကြားပြောတဲ့အတိုင်းပဲဒါကိုခဏဆိုင်ငံထားပါဆိုတာကျွန်တော်ဆိုင်ငံထားပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ကတော့ဒီဘလောက်ထိပေးရမလဲပါညာဆိုရယ်စည်ရင်းတွေကိုကျွန်တော်တို့ကောက်ယူနေတယ်။အဲ့တော့ကျွန်တော်တို့နိုင်ငံတော်
เองเลยยี่จ้าเวลุยาเลยการเลยยี่จ้าเวลุยาทีวีรู้ยังไงแต่เนาะยี่จ้าเวลุยาจันโอรู้ว่าเดี๋ยวยี่จ้าพิเศษสนิทตะคู่จันโอรู้ว่าพอสองเจนเอาบ่พอสองเจนเนี่ยเข้ามาเวนันนี่เนี่ยเดี๋ยวรู้ป่ะการเล่นเวนันนี่เองเล่นเวนันนี่ป่ะยี่จ้าปีไหนเนี่ยสนิทตะคู่พอสองเจนเอลูกพอสองเนี่ยเข้ามาแต่พี่เอซีบอยยี่อะไรเด็ดละไหมถ้าหากผมมันซีบอยสนิทมาลงนี่จ้าหาได้บ่เลยถ้าหากจันโอรู้ว่าลูกเจนเอาเอลูกเจนเนี่ยเข้
ဝန်ထမ်းကောင်းတစ်စိတ်ဆုရတဲ့လူတွေကိုကျွန်တော်စပြီးတော့ပြင်မယ်ဆိုလို့ဒါကျွန်တော်တို့အနေနဲ့ဆောင်ရွက်တာဖြစ်ပါတယ်အဲလိုဆောင်ရွက်တဲ့အခါကျတော့ဟိုတနည်းတနည်းကိုဝန်ထမ်းကောင်းစုစည်းရရလို့ဟိုတပေါင်းလောက်ရှိပါတယ်တပေါင်းလောက်ရှိတယ်သူတို့ကလုပ်တဲ့20ခွန်20ရှစ်မှာအာဒီကားပါမစ်ကိုရမယ်ဆိုလို့ရှိရင်သူတို့အတွက်ဒီတက်တန်းကကျွန်တော်ထင်တယ်၄နှစ်၅နှစ်လောက်ကြာနေမှာပ
ကျွန်တော်ပြီးရင်ပေါ့နော်အဲဆိုတော့အဲ့လိုချိန်ပြီးတော့ကျွန်တော်လုတ်တာပေါ့အဲလုတ်တဲ့ခါမှာတော့အခုတော့ဒီငွေပိုင်းနေရာနေစပြီးတော့ပေါ့နော်ကျွန်တော်ပေးဖို့ဆိုပြီးတော့ဒါတော့ကျွန်တော်တို့မူလေးကိုတော့လုတ်ထားပါတယ်အဲလုတ်ထားပြီးတဲ့ခါကျတော့နိုင်ငံတော်သမ္မတရုံးကကျွန်တော်ခွင့်ပြုမယ်ဆိုရင်ဒါလေးကိုကျွန်တော်ဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ်ဝန်ထမ်းတွေဖြစ်တဲ့အတွက
ကျွန်တော်တို့ကဝင်ငွေကုန်တွေကပေးဆောင်နေပြီဖြစ်တယ်ဆိုလို့ရတဲ့ဘဝကတော့ဝန်ထမ်းတွေမှာရှိတယ်ပတ်စံနေအကုန်လုံးဒီငွေပြူတွေဖြစ်တယ်ငွေပြူဖြစ်တဲ့အကြောင်းမလို့တို့မှာအခွန်ကိုတိကျထပ်ပြီးတော့ဟိုပေးဆောင်စရာမလိုဘူးဆိုပြီးတဲ့ဘဝပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဝင်ငွေကုန်လွတ်သွားပြီဝင်ငွေကုန်လွတ်သွားတဲ့ခါကျတော့ဝင်အဲ့မှာပေးဖို့ရှိလာမှာကဒီခုနပြောတဲ့အထု
ကျွန်တော်တို့ကမ္ဘာစစ်တက်စ်ပေါ့ဒါလွတ်တော်ကနေပြတ်ထန်းထားတယ်ဒါလေးရကိုင်တော့တော့ဒါသူတို့ပေးရတယ်နော်အဲ့တော့နှစ်ခုရှိတယ်နှစ်ခုတစ်ခုကတော့ဗာလဲဆိုတော့ဒီကဉ္ညာနာမှတ်ပုံတင်ကြီးပေါ့ဘယ်နိုင်ငံမှာမှာကဉ္ညာနာမှတ်ပုံတင်ကြီးကိုအဲ့လောက်အများကြီးတော့ကောက်ခံတာတော့မရှိပါဘူး ဒါကြတော့အကောက်ခွန်ပေါ့နော်အကောက်ခွန်နဲ့ပတ်သက်လို့လည်းနိုင်ငံတော်သမ္မတဟာဒီအကောက်ခွန်ကင်းလွတ်ခွင့်ပြုတဲ့တင့်တဲ့လူတွေကိုကင်းလွတ်ခွင့်ပြုနိုင်တယ်ဆိုပြီးတော့ကျွန်တော်တို့ဟိုပြတ်ထန်းထားပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံညာကနေပြီးတော့မှအဒီဖုန်းတော်ကြီးတွေတင်သွင်းလာတဲ့ကားတွေတို့အလူတန်းပေးတဲ့ကားတွေပစ္စည်းဒါတွေနဲ့ပတ်သက်လို့ကျွန်တော်တို့ကအကောက်ခွန်ကင်းလွ
ဒီအရေးကြရောင်းချတဲ့စနစ်ရှိပြီဆိုရင်ကျွန်တော်နိုင်ငံတော်ကပဲအကုန်တာဝန်ယူရတဲ့အခြေအနေမျိုးမှာကျွန်တော်မရှိတော့တဲ့သဘောမျိုးရှိပါတယ်။အဲ့တော့ဒီရွေးချက်တွေနဲ့ကျွန်တော်တို့နေနေဒီအရေးကြရောင်းချတဲ့စနစ်ရှိပြီဆိုရင်ကျွန်တော်နိုင်ငံတော်ကပဲအကုန်တာဝန်ယူရတဲ့အခြေအနေမျိုးမှာကျွန်တော်မရှိတော့တဲ့သဘောမျိုးရှိပါတယ်။အဲ့တော့ဒီရွေးချက်တွေနဲ့ကျွန်တော်တို့နေဆောင်ရွက်တာဖြစ်
ก็สุดท้ายเช็คการ์ดไปแล้วเปลี่ยนเลยเด็กขาดจ้ารู้ระยะทุกคนยี่ปีเลยสุดเลยทั้งหมดพี่ป่าเลยแต่ว่าเดี๋ยวเราทุกคนยี่ปีเราไม่พบป่าวเราจะรู้นัดเท่าเนี่ยสักหนึ่งคนนี่มาดีการ์ดเต็มตัวไปเลยปีเด็กขามาปกติก็การ์ดการ์ดเต็มตัวแต่ตั้งชาวต่างจังหวัดที่สิบป่าเลยเราจะรู้ปีดูเวลานี้เราบ้ามาการสาวกมีสิบป่าวแต่ในประเทศเราจะรู้ว่าปีดูเวลานี้เราแต่ตากวนในสามยี่ปีเราสิบป่าเลยเพราะซีซันนั้นสิบป่าเลย